ဖုန်းထဲမှာ Kinemaster app မရှိသေးဘူးဆိုရင်တော့ Android ဖုန်းများအတွက်ဆိုရင်တော့ Google Play Store ကနေပြီးတော့ download နိုင်ပါတယ် iPhone app များအတွက်ဆိုရင်တော့ Apple Store ကနေ download နိုင်ပါတယ်ဖုန်းထဲက Kinemaster app ကိုနှိပ်ပြီးဝင်လိုက်မယ်ပြီးရင် new project ထဲကိုထပ်ပြီးဝင်လိုက်ပါမယ်ပြီးရင်တော့16အချိုးကိုရွေးပြီးတော့ရင် create နှိပ်ပြီးတော့ဝင်လိုက်ကြအောင်ပါ Kinemaster Media Browser နေပြီးတော့ Image Access ထဲဝင်ပါမယ်အဲ့ဒီကနေပြီးတော့အဖြူရောင် background ကိုရွေးပြီးတော့ယူလိုက်ပါမယ်အဖြူရောင် background ရပြီဆိုရင်တော့ layer တွေကနေပြီးတော့ text ကိုနှိပ်ဝင်လိုက်ပါမယ်အဲ့တော့ text တွေကနေပြီးတော့ကျွန်တော်တို့ဒီမှာ BLACK black ဆိုပြီးတော့စာကိုရိုက်လိုက်ပါမယ်စာပြီးရင်တော့ OK ကိုနှိပ်လိုက်ပါမယ်ပြီးရင်တော့ font ပုံစံပြောင်းမှုအတွက် A ထဲကိုဝင်လိုက်ပါမယ်เนาะတော့ font ထဲဝင်လိုက်မယ်ပြီးရင်ဒီထဲမှာမိမိတို့နှစ်သက်ဖုန်းကိုရှာဖွေပါမယ်အဲ့တော့ဒီမှာတော့လည်းစလုံးအထူကိုဦးစားပေးရွေးပါမယ်အဲ့တော့ Roboto Condense Bold ဆိုတဲ့အုပ်စုเนาะအဲ့အခရာမျိုးရွေးလိုက်ပါမယ်ပြီးလို့ရှိရင်စလုံးကို color ပြောင်းဖို့ color ထဲဝင်ပြီးတော့အနက်ရောင် color ရွေးပေးလိုက်ပါမယ်ပြီးရင် black ဆိုတဲ့စလုံးကိုနည်းနည်းချိတ်လိုက်ပါမယ်ပြီးရင် center ကိုပြန်ပြီးတော့ရွှေ့ထားပေးလိုက်ပါမယ်ပြီးရင်တော့အဲ့ဒီ clip ကို screenshot ရဖို့အတွက် wine နဲ့နေအောင်နှိပ်လိုက်ပါမယ်ပြီးရင်ပေါ်လာတဲ့ capture and edit clip ဆိုတဲ့နေရာကိုနှိပ်ပေးလိုက်ပါမယ်ဒါဆိုရင်ဒီမှာအဲ့ဒီ clip တွေရောက်လာပါပြီတခါလုံးတွေက media ကိုနှိပ်ပါမယ်ပြီးရင်ဒီမှာ background color ကိုကျွန်တော်တို့အနက်ရောင် background color ရွေးပါမယ်အဲ့မှာရောက်ပြီဆိုရင်ဒီမှာလဲ layer တွေက text ကိုရွေးဝင်ပြီးတော့ရင်ဒီမှာကျွန်တော်WHID white ဆိုပြီးတော့စာသားရိုက်လိုက်ပါမယ်ပြီးရင် OK နှိပ်လိုက်ပါပြီးလို့ရှိရင် white ဆိုတဲ့စလုံးကိုလည်းပဲချဲ့လိုက်ပါမယ်ပြီးရင် center ကိုရွှေ့ပြီးထားပေးရပါမယ်ပြီးရင်သူ့ကိုလည်းပဲ screenshot ရိုက်ပြီးဝိုင်းထားတဲ့နေရာကိုနှိပ်လိုက်မယ်ပြီးလို့ရှိရင် capture and add as clip ဆိုတဲ့နေရာလေးနှိပ်ပြီးတော့အခုလိုထည့်ပေးလိုက်ပါမယ်ဒီထဲမှာအရေးကြီးတာက capture လုပ်ထားတဲ့ clip နှစ်ခုကိုပဲခြံထားပြီးတော့ကျန်တဲ့ငကိုမူလဖန်တီးထားတဲ့ layer တွေအားလုံးကိုကျွန်တော်ဖြတ်တောက်ပြရပါမယ်အကုန်လုံးဖြတ်ပစ်ပါမယ်เนาะအဲ့တော့ capture နှစ်ခုပဲခြံမှာဖြစ်ပါတယ်capture အပိုင်းနှစ်ပိုင်းလုံးကိုအချိန်နဲ့ short ပေးရပါမယ်အဲ့တော့ခန့်မှန်းကြီး3စက္ကန့်စီလောက်ကိုနှစ်ပိုင်းလုံးကို short ပြီးတော့3စက္ကန့်စီလောက်ထားပေးလိုက်ပါအခါ capture နှစ်ခုဆက်ထားတဲ့ဂျားနေရာလေးကိုထောက်ပေးလိုက်ပါအဲ့ဒီမှာကျွန်တော် transition ကိုရွေးပြီးထည့်ရပါမယ်အဲ့တော့အဲ့ transition track ကိုကျွန်တော် presentation တဲ့ကိုဝင်ရပါမယ်အဲ့တော့ presentation တဲ့က presentation အုပ်စုတဲ့ကကျွန်တော်အောက်ဆုံးက wipe ဆိုတဲ့အဖက်ကိုကျွန်တော်ဒီမှာရွေးပေးရပါမယ်အဲ့တော့ wipe ကိုရွေးထည့်ပေးလိုက်ရင်အခုလိုပေါ်လာမှာဖြစ်ပါတယ်နောက်တစ်ခု text animation ကိုကြည့်အောင်ပါအဲ့တော့ media ထဲကနေပြီးတော့ကျွန်တော်အနက်ရောင် background ကိုရွေးချယ်ပေးလိုက်ပါမယ်ပြီးရင် layer ထဲဝင်ပြီးတော့ text ထဲကိုဆက်ပြီးနှိပ်ဝင်လိုက်မယ်ပြီးရင်ဒီမှာကျွန်တော် Kantkaw knowledge sharing ဆိုတဲ့ဒီ channel ရဲ့စာတန်းကိုခေါင်းစည်းစာတန်းကိုရိုက်လိုက်ပါမယ်โอเคနှိပ်ပြီးထွက်လိုက်မယ်ပြီးရင် font size ပြောင်းဖို့အတွက်ဖောက်နေဝင်လိုက်ပါမယ်ပြီးရင်ဒီမှာတစ်ခု bold ပေါ့နော်အဲ့ဒီစာသားမျိုးကိုကျွန်တော်ခတ်စလုံးထူထူလေးပေါ့နော်အဲ့စလုံးရွေးလိုက်ပါမယ်ရွေးပြီးရင်သူ့ကိုစလုံးချက်မယ်ချက်ပြီးတော့ center ချိန်ပြီးတော့ထားပေးလိုက်ပါမယ်
ပြီးရင်တော့အလုံးတွေကလေအောင်နှိမ့်မယ်ပြီးရင် effect ထဲကိုဆက်ဝင်ပါမယ်အဲ့တော့ဒီ effect ထဲမှာကျွန်တော် scan reader ဆိုပြီးတော့ထိတ်ဆုံးမှာရှိပါတယ်သူ့ကိုနှိပ်လိုက်မယ်အဲ scan reader ကိုရွေးချယ်လိုက်ပါမယ်အဲ့တော့ scan reader ရဲ့ bound scope လေးကိုဒီစာတန်းအပြည့်ဖြစ်အောင်ကျွန်တော်ဆွဲလိုက်ပေးပါမယ်အဲ့တော့စာတန်းအားလုံးဖုံးမိအောင်ကိုအဲ့လိုမျိုးရွေးပြီးတော့ကျွန်တော်ဆွဲပေးလိုက်ပါမယ်เนาะအချက်ပြီးတော့ bound တွင်းအကုန်တွင်းပေးလိုက်ပါမယ်သူက scan reader ကကျွန်တော် setting ထဲဝင်ပြီးတော့ထပ်မံပြီးတော့ချိန်ကြီးလို့ရပါသေးတယ်အဲ့တော့ scan reader ထဲမှာရှိတဲ့ဒီ slider ၄ခုရှိပါတယ်ဒီ slider ၄ခုကိုကျွန်တော်တို့မိမိစိတ်တိုင်းကြအမျိုးမျိုးပေါ့เนาะရှေ့တိုးနောက်ဆုတ်လုပ်ပြီးတော့စာတန်းရဲ့အနေအထားကိုကြိုက်တယ်လို့မိမိတို့ကြိုက်တဲ့ရလဒ်မျိုးရအောင်ချိန်ညှိပြီးတော့ပေးထားနိုင်ပါတယ်ဒီခု setting မှာပြထားတဲ့အတိုင်းချိန်ညှိပြီးထားပြီးတော့ကျွန်တော်ဒီ scan reader effect ဘယ်လိုပေါ်လဲကြည့်လိုက်ကြအောင်ပါဗျာခုလိုပုံစံမျိုးမြင်တွေ့ရမှာဖြစ်ပါတယ်တကယ်လို့များမိမိရဲ့ Kinemaster ထဲမှာ scan reader effect ကမရှိသေးဘူးဆိုရင်တော့ကျွန်တော်ဒီမှာ Kinemaster SS2 တွေကိုဝင်ရပါမယ်ဝင်ပြီးဒီထဲမှာကျွန်တော် effect အုပ်စုတွေကိုနှိပ်လိုက်ပါနှိပ်ပြီးရင်ဒီထဲမှာ distortion အုပ်စုကိုထပ်ပြီးနှိပ်ပေးလိုက်ပါအဲ့တော့ distortion အုပ်စုထဲမှာ scan reader ဆိုပြီးတွေ့ပါလိမ့်မယ်အဲ့တော့သူ့ကိုထပ်နှိပ်ပေးလိုက်ပါနှိပ်လိုက်ရင်အခုလို download လုပ်ဖို့စာမျက်နှာပေါ်လာပါလိမ့်မယ်အဲ့မှာ download နှိပ်လိုက်ပါ download လိုက်ရင်မိမိရဲ့ဖုန်းထဲမှာ install လုပ်ပြီးသားအသုံးပြုလို့ရမှာဖြစ်ပါတယ်ပြီးရင်တော့ back ထွက်ပြီးတော့ချက်ချစ်ကနေရာကိုနှိပ်ပေးလိုက်ရင်ငကိုမူလနေရာရောက်ပါမှာဖြစ်ပါတယ်အားလုံးပြီးသွားပြီဆိုရင်တော့ဗီဒီယိုကို export ထုတ်ဖို့အတွက်ကိုဒီများနေရာနှိပ်ပေးလိုက်ပါပြီးရင်ဒီမှာ resolution နဲ့ frame rate ကိုရွေးပါရွေးပြီးရင် save as video ကိုနှိပ်ပေးလိုက်ရင်ဒီ effect တွေအသုံးပြုထားတဲ့ clip တွေဟာမိမိတို့ဖုန်းထဲမှာ save လုပ်ပြီးသားသိမ်းဆည်းပြီးသားဖြစ်သွားပါလိမ့်မယ်ဟုတ်ကဲ့ပါအားလုံးကျေနပ်နှစ်သက်လိမ့်မယ်လို့မျှော်လင့်ပါတယ် text animation နှမျိုးအကြောင်းတင်ပြထားတဲ့ဗီဒီယိုလေးဖြစ်ပါတယ်ဗီဒီယိုလေးကိုနှစ်သက်လိမ့်မယ်လို့မျှော်လင့်ပါတယ်နှစ်သက်ရင်ဖြင့် like share comment တွေလုပ်ပြီးတော့အားပေးခဲ့ကြပါဦးအဲ့တော့ Kantkaw knowledge sharing channel ကိုလည်းပဲ subscribe မလုပ်ရသေးတဲ့မိတ်ဆွေသစ်များကလည်း subscribe လုပ်ပြီးအားပေးခဲ့ကြပါနောက်ထပ်လာမယ့်ဗီဒီယိုမှာထပ်မံဆုံနေကြပါစို့အားလုံးကိုကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါ bye bye